ပတ်တိုက်မယ်ဘာတော့မတိုက်ရှင်တော့ရကလေးပြတ်သွား ဟာဟိုင်းမင်္ဂလာပါနုနုကိုသွားသလားဆဆတောက်တာဘလမကြိုဆိုလိုက်ပါတယ်ရှင်နုနုတို့စားတော့ကတော့ဒီဆိုင်လေးကနာမည်မရှိသေးပါဘူးရှင်အခုတော့ဆိုင်နာမည်လေးကဟိုလန်းကြပါတယ်ရှင်လိမ့်စာတီးကြလေးလည်းနောက်ထဲမှာပြောပြထားပါတယ်နော်တစ်တော့အကောင့်လေးလည်း mention ပေးထားပါတယ်နော် ဆိုင်နေမရှိတော့ဘယ်နဲ့လဲဘယ် ဆော နဲ့ င်းရှိရှူရှူ နုနုကတော့အဲ့ဆိုင်လေးကို TikTok ကနေတွေးလို့ဝယ်စားဖြစ်လိုက်ပါတယ်ရှင် TikTok မှာသူတို့ဆိုင်ကတန်ရှင်းတက်ရက်ပြီးတော့ဗဇက်ဖုံးလေးတွေလည်းပါလို့ဝယ်စားလိုက်တာပါရှင် packaging မိုင်းလည်းမြင်းတဲ့အတိုင်းပဲအိတ်တစ်ထက်ဘူးတစ်ထက်ပါရှင် တော့ပဲတော့ပဲ နုနုကိုကိုကတော့သူ့ဘာသူဆိုင်နာမည်တွေပေးနေပါတယ်ရှင်အိတ်ကလေးဖွင့်လိုက်တာနဲ့တင်သရီတွေကြပြီးတော့အရန်စားကျင်နေပါပြီရှင်ဒါပေမဲ့ဗီဒီယိုရိုက်ရအောင်မှာဖြစ်တဲ့အတွက်ကြောင့်မလို့ဆန္ဒကိုအသိခါနဲ့ထိနေပါတယ်ရှင် နုနုနဲ့ကိုကိုရဲ့မိဘတွေကတော့ဗမာလူမျိုးစစ်စစ်များဖြစ်ပေမဲ့ကိုကိုနဲ့နုနုကတော့တရုတ်အစားအစာဘက်ကိုကူးနေပါတယ်ခင်ဗျာ အဲ့ဒါကတော့ကိုကိုကိုရိုက်ပြီးပြောခိုင်းတာပါနုနုနဲ့ကိုကိုနဲ့မစားခဲ့တဲ့မီနူးလေးတွေကတော့ချက်ချောက်စင်ဆက်နဲ့ပဇွန်ချင်ဆက်တုပ်လေးတွေပဲဖြစ်ပါတယ်ရှင်ချက်ချောက်ချင်ဆက်တုပ်လေးက8000ပဇွန်ချင်ဆက်တုပ်လေးက13000ပဲကြာပါတယ်ရှင်စားနေရင်းနဲ့ဝေဖန်တာလေးတွေကိုကြည့်ပေးပါအောင်နော် ရလာတရုပ်ရလာတော့အမပြည့်ချင်တော့တော့မင်းမနော်ယူရဲဒီစိတ်ဝင်အောင်လို့အရသာစိတ်ဝင်နေဒါပေမဲ့ပြည့်ချင်တော့ကမားဖို့မှာဘာလို့လဲရရလာတယ်ဆိုတော့မစိုးတယ်မကောင်းမကောင်းရလာ ရှင်တရုတ်ရတာတက်ရောက်တယ်ကွာနော်တော်ရဟုတ်ဘာမှမနိုင်ဘူး တော်ကောင်းဒါမဲ့ကွာလေအမနဲ့နေမာလာနော်သူတို့စိတ်နားတာတော့ကြာမယ်ထင်တယ်နော်အများကြီးတော့အသားလေးအသားမာလာမာလာကွာဒီမှာအသားလေးဒီအရသာကြီးရောက်ပြန် အမေကြီးလည်းစားလို့ပေါ့ဟာကိုတချမ်းကိုစားကြတော့လေအရင်ကပုံများ လေးကောင်းနေလေ ဟာကွယ်တော့ဟုတ်ဒီဟုတ် အရင်ကမခါဘူးနေမှာထည့်ထားပြီမယ်အသားဒီမှာလာခါမနေဘူးနော်အဲ့ဒီချွတ်တော့ရှိနော်အသားလေးရောက်နေရတာနေတယ် မမဟုတ်ပါဒါအဲ့ဒါဟုတ်ကဲ့ဒါအဲ့မမဟုတ်ပါ ဘာလို့ကောင်းလဲတို့သားမကောင်းတဲ့လူတွေတော့ မြား ဘူးလို့ပြီးထိုင်တော့ဘူးကောင်းမှာနော် သူ့အရာလေးနဲ့လိုက်ဖက်နေမှာ ရင်းနှွေးချမ်းနဲ့လိုက်တယ် မေးပါရင်းနှီးချင်းလေးနဲ့တော့ဗမာရရင်းနှီးချင်းလေးရအောင် သူတို့ဆိုင်ရလေကြည်ရရဲ့ပုံစံလေးတန်ရှင်းလို့ကြိုက်တယ်လေတန်ရှင်းလို့မှဝယ်စားခြင်းစိတ်ဖြစ်သွားလို့ဒါဝယ်စားခြင်းပါစားငယ်စကားပြောရင် ဟုတ်တယ် ဟိုပါစားပုတ်ထားရ ဟုတ်တယ်ဗာလေးတွေ့ရတယ်ကိုထုတ်တာ ဟုတ်လား ဟုတ်တယ် တော့အဲ့12လမ်း80ခွန်စီဟုတ်လားအဲ့80ခွန်စီရဲ့ဟိုပါတော့ချောင်းပါပဲ ဟုတ် ဝင်ရလေ အဲ့တော့မှ line ဆိုတော့ဖိနိုင်ရှိတယ် ဟဲ့ဟို73လမ်းမကိုသွားမှာလား17လမ်းမကိုသွားမှာ စက်တလမ်းဘက်ကိုသွားမှာနဲ့ဦးဝင်းကြီးလေးမှလည်းအရှိဘက်မှာလမ်းကြားလေးရှိတယ် အိမ်လား အိမ်မှာပဲသူလည်းဆက်လိုက်တယ် ငါဆက်တော့3ဆိုင်ကြီးမကိုင်းဘူး ငါဆရာကြီးတို့ညရောင်ခေါ်တာကမကိုင်းကန်ခေါ်တာငါရောက်နေကြအောင်လို့ခေါ်တာ ဒီကစုံသားလိုက်လား ဟွန်း ဟုတ်တယ်ကြည့်ရတော့ ဘယ်လိုနည်းနဲ့ ဝိုင်းနေနေတူ ချင်းနေနဲ့ဘာသူ ဒီလေးနဲ့လိုက်ဘူကိုင်းမရဟိုကလည်းလေးတော့ပါကိုမေးသွားရသေးလားဖုန်းကိုင်းတော့ဒီတိုင်း နေမင်းလာအဲ့တော့ဖုန်းကတော့ဖိမမုန်းလိုက်ခဲ့မုန်းလိုက်တောင်းမရချင်းကျွန်တော်ဆိုရင်ရောက်ပါ ဟိုကအရင်ကြော်ပေးသွားရင်လည်းရောင်းပန်းကြမလား ကောင်းတယ်ကွာဒီလိုအနည်းကြီးကိုထမင်းနဲ့နေထားဘူးကော ကောင်းတယ်ဒီနေ့တည်းရတာမတဲ့အဖေကလည်းတော့ဒီခြေတော့ဒီပိုင်းမစား အဲ့တော့စားလို့လည်းအိမ်ကိုမနေကျောက်ကြီး ဘူးဘာလို့ပစုပါ ရိုးကွာဒီလိုမျိုးစားလာကွာ ဒီလောက်နဲ့ပဲနှုတ်ဆက်လိုက်ပါမယ်နော် အာ အဆုံးထိကြည့်ရှုပေးလို့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်နောက်ထပ်ဗီဒီယိုလေးတွေမှာလည်းပြန်လည်ဆုံတွေ့ကြမယ်နော်အမျိုးတွေကိုအများကြီးချစ်ပါတယ်ရှင် ပတ်တိုက်မယ် ဘာတော့မတိုက်ရှင်တော့ရကလေးပြတ်သွားမှာ အဲ့လေအဲ့ဒါအဲ့လေတော့ပတ်တိုက်တယ်